လက်ရှိဖွဲ့ထားတဲ့ရုပ်ရှင်အစည်းအဝေးစစ်အစိုးရလက်ထက်ကစီးမျဉ်းစည်းကမ်းတွေနဲ့ဖွဲ့ထားတာဖြစ်နေပြီးဒီရေကောက်ပွဲစည်းကမ်းတွေနဲ့ပဲ2015မှာလုပ်မဲ့မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးရေကောက်ပွဲဟာတရားမျှတမှုမရှိနိုင်ဘူးလို့ဗီဒီယိုလုပ်ငန်းရှင်တွေနဲ့ဗီဒီယိုလောကသားတွေကပြောဆိုလိုက်ပါတယ်။ဒါကြောင့်မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးအမှုဆောင်ရေကောက်ပွဲမလုပ်ခင်ရုပ်ရှင်အလွာဆွဲလာကအခက်အခဲတွေမပြေလည်မှုတွေနဲ့တောင်းဆိုကြတာတွေဆင်းရဲခွင့်ရောက်အောင်အလွာဆွဲလာကကိုယ်စလဲအယောက်90နဲ့အစည်းအဝေးခေါ်ပြီးဖို့တောင်းဆိုလိုက်တာပါ။မကြိုက်မှလုပ်မဲ့ရေကောက်ပွဲမှာဖွဲ့စည်းကြတဲ့အခါရွေးချယ်ကြတဲ့အခါကျွန်တော်တို့ရဲ့ရှိတဲ့ရှိတဲ့ရားတရားထိုက်တဲ့အခွင့်အရေးတွေကိုမရဘဲနဲ့ရည်ဆွဲလိုက်ပြီး sorry ရေကောက်ပွဲကျင်းပလိုက်ပြီးတော့ဖွဲ့စည်းတွေပေါ်ပေါက်လာတဲ့အခါကျမှကျွန်တော်တို့ကထက်မှန်ပြီးတော့ဝေဖန်ပြောဆိုတိုက်ခိုက်ရတာတွေဖြစ်မလာဖို့ဆိုရင်ရေကောက်ပွဲမကျင်းမခင်ကလေးကတိုင်းလိုအပ်တဲ့အခွင့်အရေးတွေကျွန်တော်တို့အပြည့်အဝရရှိမှသာလေကျွန်တော်တို့လောကကိုကောင်းအောင်ပြန်လည်တည်ဆောက်နိုင်မယ်ဖြစ်ရှင်းနိုင်မယ်လို့ယုံကြည်တဲ့အတွက်ဒီချက်ကလည်းဒီနေ့စီးပွားမှာရေးကြည့်တယ်လို့ကျွန်တော်ထင်ပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးအမှုဆောင်ရေကောက်ပွဲကိုတရားမျှတတဲ့ရေကောက်ပွဲဖြစ်ဖို့အတွက်ဗီဒီယိုလုပ်ငန်းရှင်တွေနဲ့ဗီဒီယိုထုတ်လုပ်သူတွေဟာနိုဝင်ဘာလ22ရက်နေ့မှာအချက်5ချက်ကိုတဘောသူလက်မှတ်ရေးထိုးတောင်းဆိုထားပါတယ်အဲ့ဒီအချက်5ချက်တဲမှာမှတချို့အချက်တွေကတော့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးအမှုအဆောင်ဖွဲ့မှအများပိုင်ရုပ်ရှင်ဖွံ့ဖြိုးတိုးတက်ရေးကော်မတီက Board of Director တွေဝင်ပြီးအရေးမခံဖို့ပါရှိတာကိုလည်းတွေ့ရပါတယ်။ဟိုဘခေါ်မယ် NGO ကိုအဖွဲ့အစည်းဆိုပြီးမှလုပ်နေတဲ့ကံကြီးဟာနေအဲ့ဒါဥပဒေကိုကျော်လွန်ပြီးတော့လုပ်တာနေတော့နောက်ပြီးတော့မှအလားဒါနဲ့ပြောရင်သူတို့မှအာဏာမဟုတ်တာဝန်မရှိတာအဲ့ဒါကိုအာဏာကဲသို့လုပ်ပြီးတော့လုပ်တာတွေကိုတော့ဥတို့ဒီတက်ဆိုင်တဲ့အလားကုဏဟိုနိုင်တော်အကြီးကြီးတွေတော့တက်ဆိုင်တဲ့အလားကုဏဒီတောင်စုအလာဝန်ကြီးတွေကနေပြီးတော့မှဒါကိုတော့ဟိုပတ်ဖို့မယ်အလာကုဏဟိုမမကန်နဲ့တော့ဖြစ်အောင်တော့ဒါဟိုဝိုင်းဝန်းကူညီပေးဖို့ဒါဟိုညနေရက်ခတ်လို့တော့မြန်မာဗီဒီယိုလောကမှာအငင်းပွားနေတဲ့စင်စာကိစ္စနဲ့ပတ်သက်ပြီးတော့လဲထုတ်လုပ်သူတွေဘက်ကစင်စာအဖွဲ့ကိုအစင်သတ်မှတ်ယုံတာသတ်မှတ်ပေးဖို့နဲ့စင်စာလုံးဝမဖြတ်တောက်ဖို့တောင်းဆိုထားပြီးစင်စာဖြတ်တောက်တာတွေကိုထုတ်လုပ်သူတွေဘက်ကသာတာဝန်ယူမယ်လို့တောင်းဆိုထားတဲ့အချက်၅ချက်ထဲမှာပါရှိနေပါတယ်။မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးရေးကောက်ပွဲကိုတော့2015ခုနှစ်ဇန်နဝါရီလထဲမှာကျင်းပမှာပဲဖြစ်ပါတယ်။ကျွန်တော်မြတ်သူပါ